နိုင်ငံခြားရေးဝန်ကြီးဖြစ်ပြန်လည်ခန့်အပ်ခံရတဲ့ဝန်ကြီးကိုအမေရိကန်ကဖိတ်ကြားလိုက်ပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးသစ်ဖြစ်ခန့်အပ်ခံရတဲ့ဝန်ကြီးကိုအမေရိကန်ပြည်ထောင်စုကလာရောက်လည်ပတ်ဖို့တရားဝင်ဖိတ်ကြားထားကြောင်းအမေရိကန်နိုင်ငံခြားရေးဌာနပြောခွင့်ရပုဂ္ဂိုလ်မတ်မီလာကပြောပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးသစ်ခန့်အပ်ခံရတဲ့ဝန်ကြီးကိုအမေရိကန်ပြည်ထောင်စုကလာရောက်လည်ပတ်ဖို့တရားဝင်ဖိတ်ကြားကြတယ်လို့အမေရိကန်နိုင်ငံသားအိနာနာပြောခွင့်ရပုဂ္ဂိုလ်မက်ခမီလာကပြောပါတယ်တရုတ်ဟာကုမ္ပဏီငယ်ရင်းဝင်ကြီးကိုရုတ်တရက်ဖယ်ရှားခဲ့ပြီးအရင်ကဝန်ကြီးဟောင်းပြတဲ့ဝန်ကြီးကိုပဲပြန်အပ်ခဲ့ပါတယ်ယခင်နိုင်ငံသားဝန်ကြီးဂျင်ကန်းဟာလာပိုင်းလောက်တောင်ယူပြီးတလားကျော်လောက်ပွဲပြောက်သွားတာဖြစ်ပါတယ်ဂျင်ကန်းကိုကျန်းမာရေးကြောင့်တာဝန်ကလည်းဖယ်ရှားခဲ့တယ်လို့တရုတ်ကတော့ခက်တီတီပဲထုတ်ပြန်ပါတယ်အမေရိကန်ပြည်ထောင်စုရဲ့အရှေ့အာရှနဲ့ပစိဖိတ်ရေးရာလက်ထောက်နိုင်ငံသားဝန်ကြီးဒန်နီယယ်ခရစ်ပင်းနဲ့ပြည်နိုင်ငံခြားရေးဌာနရဲ့မြောက်အမေရိကနဲ့တမုတ်ပြားဒေသဆိုင်ရာညွှန်ကြားရန်တိုးတို့တို့ဟာအမေရိကန်ပြည်ထောင်စုနိုင်ငံခြားရေးဌာနမှတနင်္လာနေ့ပြည်ဆိုမှုတွင်အမေရိကန်ဘက်ကပြည်နိုင်ငံခြားရေးဝန်ကြီးကိုဖိတ်ကြားခဲ့တာဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်ဒီဖိတ်ကြားမှုကိုတရုတ်ဘက်ကလက်ခံမခံကိုတော့မပြောဘဲဒီလိုပြည်ဆိုမှုအမေရိကန်ဘက်ကညှော်လင့်တယ်လို့ဆိုပါတယ်ဒီဖိတ်ကြားမှုကိုလက်ခံပြီးလာရောက်လည်ပတ်ဖို့ညှော်လင့်ထားကြောင်းလည်းဖေရောဖြစ်လာမလဲဆိုတာအချိန်ပြီးကြတော့မတတ်မရသေးဘူးလို့အမေရိကန်နိုင်ငံခြားရေးဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးပလင်တန်ဟာအမေရိကန်နိုင်ငံခြားရေးဝန်ကြီးတို့အနေနဲ့9နှစ်အတွင်းပထမဆုံးအကြိမ်ဖြစ်တရုတ်နိုင်ငံကိုဇွန်လကရောက်ရှိခဲ့ပြီးအဲ့ဒီတုန်းကတော့ဝန်ကြီးဟောင်းကျင်ကန်းနဲ့တွေ့ဆုံခဲ့ပါတယ်ဆွေးနွေးမှုဟာပုံမှန်နေနေနဲ့အပြည်သူ့ဘောဆန်တယ်လို့အမေရိကန်နိုင်ငံခြားရေးဌာနကထုတ်ပြန်သလိုဆက်လက်ဆွေးနွေးစရာတွေအတွက်တရုတ်ဝန်ကြီးကိုလည်းအမေရိကန်ကိုလာဖို့အတွက်အဲ့ဒီတုန်းကဘလင်ကန်ကဖိတ်ကြားခဲ့ပါတယ်တရုတ်ဝန်ကြီးချုပ်ဟာတရုတ်သမ္မတရှီကျင်းဖြစ်နေလက်ထောက်ဟောင်းတူဖြစ်လို့အမေရိကန်ဆိုင်ရာတရုတ်သံတမန်ကြီးဟောင်းလည်းဖြစ်ခဲ့ပါတယ်သူဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာကနိုင်ငံခြားရေးဝန်ကြီးဖြစ်လာပြီးနောက်ဇွန်25ရက်နေ့ကအများမြင့်ဝင်ကနေကျင်ကန်းဟာပြတ်ကွက်သွားတာပါအခုတရုတ်နိုင်ငံခြားရေးဝန်ကြီးသစ်ဝန်ကြီးကတော့2013ကနေ2022အထိ9နှစ်တာတာဝန်ယူခဲ့ပါတယ်အင်ဒိုနီးရှားမှာလုပ်တဲ့အာဆီယံဆက်ဆက်အစည်းအဝေးတွင်မှအမေရိကန်နိုင်ငံခြားရေးဝန်ကြီးပရင်ဂျန်ဟာပြည်ထောင်နိုင်ငံခြားရေးဝန်ကြီးဟောင်းကျင်ကန်းကိုစာလာရောက်တဲ့အခုဝန်ကြီးသစ်ဝန်ကြီးနဲ့အစည်းအဝေးမှာတွေ့ဆုံခဲ့ပါတယ်